တိအစ်မရှိတဲ့အုပ်ချုပ်ရေးအဖွဲ့တွေကဒီလူလူရှိရမဲစင်းကိုကြတော့ပြည့်ပြည့်စုံစုံမှန်မှန်ကန်ကန်မကောက်ဘူး။ဘာကြီးညာကြီးကင်းကြီးချောကြီးကြတော့မတိတ်တက်စင်းမကြအောင်ကောက်နိုင်တယ်။အဲ့တော့ဒါဟာအင်မတန်ကွာခြားတဲ့အချက်။ဒါလုံးဝမဖြစ်သင့်တဲ့အချက်နော်။နောက်တစ်ခုကရေကောက်ဝဲတူမှာဒကောင်စင်းကျူကောက်ဒီကောင်စင်းတိတိကျကျကြုံောက်ပြီးတော့မှမဲစင်းကိုလည်းအဲ့ဒီဒီကောင်စင်းအရာတိတိကျကျလုပ်မယ်ဆိုရင်ခုနပြောတဲ့အောက်ချင်ရက်ွက်ကြီးရွာလူတွေကလည်းမှန်မှန်ကန်ကန်နဲ့စေစနာထားပြီးအလုပ်လုပ်မယ်ဆိုရင်ဒီလိုပြဿနာမျိုးတွေကပေါ်ပြအကြောင်းမရှိဘူးအဲ့တော့ရေကောက်ပွဲတစ်ခုလုံးနဲ့ပတ်သက်ပြောရင်ကျူတင်ပြင်ဆင်တဲ့အပိုင်းကျူတင်ဆောင်ရွက်တဲ့အပိုင်းမှာညှတာမှုမရှိဘူးနော်ပါပဲဆိုတော့မဲစင်းဒီကနာတော့မမကန်မဲပီးစင်းနဲ့လေမပေးရတဲ့ဒါပေမဲ့မဲစင်းပါပြီးတော့မဲပေးရတဲ့လူတွေရေကောက်ပွဲနေ့မှာဆောင်ရွက်တဲ့အပိုင်းမှာတော့ဒီဘူးကပြောရင်အတော်များများလွတ်လပ်ပြီးတော့ညတာအဲ့လိုနှစ်ပိုင်းပွဲပြုံးနေတာ